Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ account ဖြစ်ပါတယ်ဒီ account မှာဆိုလို့ရှိရင်တော့ ID confirmation field ဖြစ်မှာသူရဆို add account ဘာညာဘာတစ်ခုမှ running လုပ်လို့မရဘူးဖြစ်နေတယ်ဒီ add ID confirmation field ဖြစ်တဲ့ဥစ္စာဘယ်လိုပြပြင်သွားရမလဲဆိုမှဒီနေ့ဒီလိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ account ကပထမ step အနေနဲ့ register ဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီဘက်မှာ ID တင်ဖို့အတွက် request ပြုလုပ်ပါတယ်အဲ့ဒီ ID တင်တဲ့အခါမှာကျွန်တော်တလွဲတချော်ဖြစ်သွားခဲ့လို့ရှိရင်တော့ကျွန်တော် account က ID confirmation field ဆိုပြီးဖြစ်သွားခဲ့တယ်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ person account မှာ map ပေါ်နေတင်ထားလို့ရှိရင်ကျွန်တော်ဒီနေရာမှာလည်း map ပေါ်နေမှာတင်ရမယ်တကယ်လို့ရင်မောင်းလိုင်းစနဲ့တင်လိုက်တဲ့အခြား visa ကတ်တစ်ခုနဲ့တင်လိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ add account က ID confirmation field ဆိုပြီးဖြစ်သွားခဲ့မယ်ဒီလို field ဖြစ်သွားခဲ့ပြီဆိုရင်ပြုပြင်ခက်ခဲတဲ့အတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာဘယ်လိုပြုပြင်သွားရမလဲဆိုမှအားလုံးအသေးစိတ် detail လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ personal account က ID တင်ထားလားမတင်ထားလားဆိုကျွန်တော်တစ်ချက်ယူသွားပြပါမယ် personal account က ID တင်ထားတဲ့အဆင့်အဖြစ်သားပါတယ်ဒီ account owner ပြောတာသူကပထမတော့ကတော့သူရဲ့ account ကို map ပေါ်နဲ့ ID တင်ထားတဲ့အခုနောက်မှနာမည်ချိန်ထားတယ်ပြောတဲ့အတွက်ကျွန်တော် map ပေါ်တင်နေပဲကျွန်တော်ဒီနေရာမှာပြန်မှာ request ပြုသွားပြီးတင်ရပါမယ် request ပြုတင်မှာဆိုကျွန်တော်ဒီမှာ main နေ့ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာဘယ်လို setup လုပ်သွားရမလဲဆိုမှဒီဗီဒီယိုမှာအားလုံးသိချလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီဖက်မှာဆိုလို့ရှိရင် ID တင်ဖို့အတွက် link တစ်ခုရှိပါတယ်အဲ့ link ကိုကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ဒါကြတော့ကျွန်တော်တို့ဒီ Facebook team နဲ့ like ချက်ထိုင်တဲ့အခါမှာ Facebook team ကနေကျွန်တော်တို့ဒီချပေးထားဥစ္စာဖြစ်တယ်ပေါ့နော်ကျွန်တော်ဒီ ID confirmation field ဖြစ်သွားခဲ့ပြီဆိုရင်ဘယ် link ဘယ်နေရာဝင်မှာဘယ်လို request ပြုတင်ရမယ်ဆိုတော့ကျွန်တော် Facebook team နဲ့ချပေးတဲ့အတွက်ကျွန်တော်အဲ့ link ကိုကျွန်တော် save လုပ်ပြီးထားတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ tab အသစ်ကျွန်တော်တစ်ချက်ဖွင့်မှာ page လုပ်ပြီးသွားလိုက်ပါမယ် okay ကျွန်တော်ဒီ page လုပ်သွားပြီဆိုရင်ကျွန်တော်ဒီပုံစံပေါ်မှာကျွန်တော်ဒီမှာ confirm your identity ဆိုပြီးပေါ်လာဒီလိုပေါ်လာခဲ့ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းတော့နည်းနည်းအောက်ဆုံးထိသွားမှာပေါ့နော်ကျွန်တော်ဒီစာလေးကျွန်တော်အားလုံးဖြစ်နေလို့ရှိရင်ဖတ်သွားရင်ကောင်းမယ်ဒါပေမဲ့ဒီဗီဒီယိုမှာကျွန်တော်အားလုံးဖတ်ပြမယ်ဆိုရင်အချိန်တအားကြာတော့မှဆိုတော့အတွက်ကျွန်တော်အောက်ဆုံးဆင်းလာပြီးမှကျွန်တော်ဒီနေရာမှာ ID တစ်ချက်သွားပြီးတင်ရမှာအဲ့တော့သူ့ရဲ့ ID ကျွန်တော် setup မလုပ်ရသေးတဲ့အတွက်ကျွန်တော်သူ့ရဲ့ ID ကျွန်တော်တစ်ချက် setup လုပ်လိုက်ပါမယ်ဒီမှာဆိုသူကျွန်တော်ကိုပို့ပေးလာဒီပုံစံပို့ပေးလာတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန်မှ edit လုပ်ပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီမှာတစ်ခုဖွင့်လိုက်ပါမယ်ဒီဥစ္စာကျွန်တော် create new တစ်ချက်နေပြီးမှကျွန်တော်ဒီ ID တင်ဖို့ဆိုလို့ရှိရင်တော့1500အမြောက်1000 set ဖြစ်ရမယ့်အတွက်ကြောင့်မို့ဒီဥစ္စာလေးကျွန်တော်တစ်ချက်ပြန် copy paste လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာပေါ်လာခဲ့ပြီဆိုဒါလေးကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီနေရာမှာ quality fit size လုပ်ပြီးသွားရပါမယ် okay ဒီဥစ္စာ right ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာပြန်တစ်ချက် download ဆွဲလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ခဏလေးစောင့်မယ်ဒီမှာ routine ဖြစ်နေပါတော့ okay ကျွန်တော်ဒီမှာ download ဆွဲပြီးဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တစ်ချက် close လုပ်လိုက်ပြီးမှအခုနဲ့တစ်ချက်ပြန်လာမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် chunko file ဆိုတဲ့နေရာမှာကျွန်တော် ID ထည့်ပါမယ်အဲ့ဒီ ID ထည့်ဖို့ကျွန်တော်ဒါတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်အခုကတော့ setup လုပ်လိုက်တဲ့ ID ကျွန်တော်တစ်ချက်ယူပြီးမှ page လုပ်ပြီးသွားပါမယ်ခဏလေးစောင့်ပြီးတော့ routine ဖြစ်နေ internet နဲ့နေကူးမှုရှိတဲ့အတွက်ကြောင့်မို့နော်သူကဒီနေရာမှာဒီ ID ကတ်က1500အမြောက်1000 size ပဲဖြစ်မယ်အခြား size ဖြစ်လို့ရှိရင် Facebook က accept မလုပ်ပါဘူးနော်အဲ့တော့ပြီးတော့ရှိရင်ကျွန်တော်နေရာ send ဆိုတော့ပို့လိုက်ပါမယ်okay send ဆိုတော့ပို့လို့ရှိရင်ကျွန်တော်ဒီမှာဆိုရင်အရင်ဆုံးကျွန်တော်ဒီ development register လုပ်ဖို့လိုတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် open link လုပ်ပြီးသွားလိုက်ပါမယ် tab အသစ်ကျွန်တော်ခေါ်လိုက်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီအပေါ်မှာ get start ဆိုရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးသွားရပါမယ်ပြီးလို့ရှိရင် this step ပေါ်လာလို့ရှိရင်အားလုံးကျွန်တော်ဒီမှာ continue ဆိုပြီးကျွန်တော်တစ်ချက်ပြန်သွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလက်ရှိသုံးတဲ့ email ဟုတ်လားဆိုပြီးပြောတယ်ကျွန်တော်ဟုတ်တယ်ကျွန်တော်ဒီဥစ္စာ accept လုပ်မယ်ပြီးလို့ရှိရင် confirm ရ email ဆိုပြီးလုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရွေးချယ်ရမယ့်ဥစ္စာအများကြီးရှိရကျွန်တော်ဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော် page က0ရဲ့ဘာညာလုပ်တယ်ပြီးလို့ရှိရင် multi add ဘာညာလုပ်တဲ့အတွက်ကျွန်တော်ဒီဥစ္စာယူသွားလိုက်ရတယ်ဒီဥစ္စာရွေးပြီးသွားလိုက်ရတယ်ကျွန်တော်များသောအားဖြင့်အကောင်းဆုံးတော့ကျွန်တော်ဒီဥစ္စာရွေးပြီးသွားမယ်တကယ်လို့ online shop သမားဘာညာဆိုရင်ဒီဥစ္စာရွေးပြီးသွားပါဒီ page ကတော့သူက 2D 3D အတွက်ဖြစ်တော့ကျွန်တော်ဒီဥစ္စာရွေးမှကျွန်တော်ဒီဥစ္စာတစ်ချက် register လုပ်လိုက်ပါမယ်okay ကျွန်တော် register လုပ်ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာနောက်ထပ်ဆင်မှာ create app ဆိုတော့ကျွန်တော်တစ်ချက်နေပြီးတွားရပါမယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းလာပြီးမှဆိုကျွန်တော် business ဘာညာရှိရဲ့အဲ့တော့ကျွန်တော်ဒီမှာဆိုရင် wall plus ရှိရဲ့အတွက်ကျွန်တော် business ပဲရွေးပြီးတွားလိုက်ပါမယ်ပြီးရင် next တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်နာမည်တစ်ခုကျွန်တော်ပေးလိုက်မှာပေါ့အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီနာမည်လေးကျွန်တော်တစ်ချက်ပေးလိုက်ပါမယ်သူတို့အလွယ်တကူဖြစ်အောင်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်လာမှာ page လုပ်ထည့်မယ်ပြီးရင် create app ဆိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ပြီးလို့ရှိရင်သူရဲ့ password ပြန်ရိုက်ထည့်လိုက်ပါမယ်ပြီး submit ဆိုပြီးပို့လိုက်ပါမယ်အရန်ကိုလွယ်ကူပါတယ်အရန်ကိုမြန်ဆန်ပါတယ်เนาะကျွန်တော်ဒီ step ပြီးတော့ခင်ခဏစောင့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ ID create လုပ်လိုက်ပြီးဖြစ်တော့ ID create လုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ပြန်အခုနဲ့ tab တစ်ဆင့်ပြန်သွားမယ်ဒါလေးကျွန်တော်တစ်ချက်ပြန်ဖြတ်ပြန် send ဆိုတာပို့လိုက်ပါမယ်ဒီတစ်ခေါက်တော့သူ
direct သွားမှာပေါ့နော်ကျွန်တော်ဒီမှာဆိုဒီဥစ္စာအလုံးလုပ်ပြီးတော့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာဆို entity doesn't successfully submit ပေါ့နော်ကျွန်တော်ဆို from submit successfully ပေါ့နော်ကျွန်တော်တို့ပို့လိုက်ဆိုလုံးဝအောင်မြင်သွားခဲ့ပြီဆိုပြီးပြောတဲ့အတွက်ကျွန်တော် okay ဆိုတော့ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်တစ်ချက်နှိပ်လိုက်ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဥစ္စာဆိုလို့ in verify ဖြစ်ဖို့အတွက်တူကနည်းနည်းစောင့်ပေးရမယ်ပြီးလို့ရှိရင်ဒီမှာဆို in review ဆိုပြီးပြတော့ခဲ့ရောဒီဥစ္စာကျွန်တော်တို့ဆိုလို့ရှိရင်ရက်အနေငယ်တော့စောင့်ပေးရမယ်အခုလောလောဆယ်မှာ Facebook team ဘက်ကလည်း auto system နဲ့တွားတဲ့အတွက်ကြောင့်မို့ကျွန်တော်နည်းနည်းလေးစောင့်ပေးရပါမယ်နည်းနည်းလေးဆိုကျွန်တော်ဒီ double nap လောက်ကျွန်တော်စောင့်ပေးလို့ရှိရင်သူတို့ဘက်ကလည်း response ပြန်လာမယ်ကျွန်တော်တို့ဒီ account ရဲ့ email ကဖြစ်စေဒါမှမဟုတ် account ရဲ့ support box မှာဖြစ်စေသူတို့ပြန်တစ်စင်းစာပို့လာမယ် activate ဖြစ်တော့ခဲ့ပြီဆိုမှပေါ့နော်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကိုယ်နဲ့ဒီနေရာပြန်မှဝင်ကြည့်လို့ရတယ်သူတို့ဒီနေရာ activate ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာပြန်မှဒီ ID confirmation field ပြပြီးမှကျွန်တော်ဒီနေရာအစင်းအောင်လေး tick mark ဆိုပြီးပြတော့ခဲ့မယ်အားလုံး okay တော့မှာပေါ့နော် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးနဲ့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတကူကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်စစ်ကျွန်တော် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်